بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وتبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا كتب عليكم الصيام كما كتب على الذين من قبلكم لعلكم تتقون صدق الله العظيم وقال رسول الله صلى الله عليه وسلم قال الله تعالى إلا الصوم وأنا أجزي به أو كما قال رسول الله صلى الله عليه وسلم لذاته اسلام تادنا ہوئے ہیں تادنا ملنا ہو دوجہ ملنیا کرنیا ملنیا کا مودو اللہ آشمیا یہ چیز رونے دوجہ ملنو چنور رہا تنہی تاکا لاما تلاہا امتا ممیا لارے رمضان لامیا کو چنا روحا جاشی تھا جا رب چھپا رہے اللہ شہیں لجے منو چنا رو آلو امت تی اللہوں گو رمضان یہ اچھو سوا اپی ہوا بیتنا رو مبازی ممیا تو مدو اللہ شمیا کا نبیرو چمیا قرآن نما روزانہ پتہ دے اگونا چنو یفتر زیر آیتو گو میں شیطانا چھت یا ایوہ الذین آمنو او ایمان تاوی موزیدو اباؤنو کتب علیکم السیام اتینو پو مانگا اللہ شمیقا نبیرو روزا گو فرس تاوی دیا اپنے ساما پیلے جا چھت فرس تو راگا مبیو ملو منیا چھت اچاؤشی لالو یوگا چھلارے تمامون کھئیتھا دوارے تمامون کچھو تیاروں کا پیتھا رے اچاؤں یعنی دے پھر لالو روزہ مسا کے روز ہوئی نو پرنچن تھا مکھے دے تمامون تو کفارہ پیا مکھے پیرون دوزن میں آپاؤں نو کھمیا اللہ آشمیہ کا نبیرو فرستہ ہوئیں وہ اچھا مال لائی جانے دمیانے فرست باجا اچھا مال یاد لے چنورو تیدی کوئی کوئی اوناو لے رینے แกนเซนดาจีนะซื่อยอภิรีริฝึกตะโจชุနိုင်ငံนี่มาอธุทวีหลุรับเจနိုင်ငံนี่มามนัสุลฟักกาซับกะขยีสั่นไอ้คาบาจี้เลยซื่อรอังกฤษหลุမျိုးตะโชหาตะเนหลุโลมาตะละนีถั่วดานีเนวินะที่บ่มามะซาเวนี่ตรุหาอิสลามตาดรากูเลยตรุหาไลนานีราบ่ฮู้กูมุสลิมานดิเลยบ่ฮู้ ตรุหาไลนานี่ราบ่ฮู้กูมุสลิมานดิเลยบ่ฮู้ตรุฟานาตรุดาโกลีลาซันซิบิ่รบาลุชะตะเลยซื่อยนีซะมะถั่วเขียนซาตอกเลยดินีวินานะเปลี่ยนซาเลยไอ้นีถั่วนีวินจ้ามาตะละดิยีรอะซาซาวมะซาบะเนนี่กะตรุเนตวยส่งแนคามามีดิ ခင်ဗျားတို့ဘာကြောက်ဒီလိုလောက်ရတယ်လဲဆိုတော့ကျမ်းမာကြီးအရလောက်ရတာဖြစ်ပါလေတဲ့တနေ့မှတလားကျွန်တော်တို့တွေဟာအဲ့ဒီလိုမျိုးနေထွက်နေဝင်ကြမှာမစမတောက်ပဲနဲ့နေခဲ့မှာဆိုရင်တဲ့နော်ကျွန်တော်တို့ရဲ့ကျမ်းမာကြီးဟာအရင်ထက်ပိုကောင်းလာပြီခန္ဓာကိုယ်မှာရှိနေတဲ့အစိတ်ပိုင်းတွေအားလုံးဟာဘယ်ထက်မှာရှိနေတဲ့အစိတ်ပိုင်းတွေဟာအနားရသွားတယ်လူတွေမြေအပေါင်းတို့ခင်ဗျ ทีนี้ကျွန်တော်တို့လည်းခင်ဗျားတို့လည်းဒါတွေရက်ခံစားနေရတာမနေ့အစိုးရီစေဒီစားလိုက်တယ်စေဒီစားပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့အစာအိမ်ကချက်တယ်အဲ့ဒါအများဆုံးတနိုင်နိုင်အောင်ချက်လိုက်တယ်ပြီးသွားပြီဖကြကြော်ကြော်လောက်ရှင်းနိုင်ကိုးနိုင်လောက်ဆိုရင်ဒါအစာချေသွားပြီ
ကျေွားပြီဆိုရင်ဒုက္ခမဘာမှအလုံးမရှိတော့ဘူးအလုံးမရှိရင်မဘာလို့လဲကျွန်တော်တို့အလုံးမရှိရင်မဘာလို့လဲနားတယ်အနားယူတယ်ဟုတ်မလားလေကောင်းလေတန်းရှူတယ်အာရမလုပ်တဲ့ဘတ်အစာရင်လည်းပြကြတာအနားယူလိုက်တနေ့ကုန်တနေ့ကုန်အနားယူတာအစ်တာရီအချိန်မှကျွန်တော်တို့ပြန်စားတဲ့အခါမှသူပြန်အလုပ်လုပ်ရတယ်အဲ့တော့လူကြီးတွေကျွန်တော်တို့အလုပ်ကိုပြင်းပြင်းမာမာလုပ်ပြီးတော့ကျွန်တော်တို့ဟာအနားယူလိုက်ပြီဆိုရင်အနားယူလိုက်ပြီဆိုရင်ဘာဖြစ်လာလဲအားရှိလာအနားယူလိုက်ရင်အားရှိလာတယ်အဲ့ဒီအနားယူပြီးတော့ပြန်ပြီးတော့စားလုပ်တဲ့အလုပ်ဟာအရင်ထက်ပိုပြီးတော့ကျွန်တော်တို့တွေဟာကျန်ကျန်မာမာနဲ့လုပ်လို့ရတယ်ဒါကြောင့်မလို့အစ်တာရီမှာကျွန်တော်တို့ခင်ဗျားတို့ဘယ်လောက်မာတဲ့အစားအစာတွေဖြစ်တဲ့ကျွန်တော်တို့ဟာမလားတခြားတခြားအစားအစာတွေကိုကျွန်တော်တို့ကဘယ်ဟာကျော်တို့ဟာမလားသမုစာတို့တက်သွွန်ကျော်တို့ဘာကျော်တွေညာကျော်တွေအကုန်လုံးကျွန်တော်တို့စားကြတယ်တကယ်ဆိုရင်ကျွန်တော်တို့ဘိုက်ကကျွန်တော်တို့ရဲ့အစာရင်ကလုံးဝနားနေတာဖြစ်တယ်စပြီးတော့သူစလဲတော့မယ်ဆိုရင်အပြော့လေးနဲ့စားရမှာဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့အပြော့ဟောအမောင်းအကုန်လုံးအထက်မှာပြေးလိုက်တယ်နောက်တော့လင်းလင်းမြန်မြန်စားရတယ်ဘာကြောင့်မော်ရင်ကအစာရှိရင်ကျေးဇူးတင်မှုကောင်းတယ်အစာတော့ရင်တော့နော်အဲ့လိုမျိုးကျွန်တော်တို့များများဆက်လက်စားကြတယ်အနာလိုတော့လည်းပဲပလီရနေပြီးတော့မှကန့်နဲ့ထုတ်သွားတယ်လူမမဆိုတာတယောက်မှမတွေ့သေးဘူးဘယ်ပလီမမှမတွေ့ရဘူးတခြားတခြားလူမျိုးတွေကကျွန်တော်တို့ကိုကြည့်ပြီးအာဝန်နေကြတယ်ဒါလို့တနေကောအငတ်နေတဲ့ဘာတစ်ခုမှမစားဘဲနဲ့အခုကျတော့လည်းစားလိုက်တယ်ကြည်စမ်းတခါတလေကျရင်ဘာလို့သားနဲ့ဖယဲဒီနဲ့အကုန်လုံးပါနေတယ်။ဟိုမှာကျမ်းမရေးဌာနပြောတယ်နိုးနဲ့ဖယဲဒီနဲ့မတည့်ဘူး၊ဘာမတည့်ဘူး၊ညာမတည့်ဘူး။အများကြီးစားဆောင်နေထုတ်တယ်။နော်မုဆလမားရဲ့အစ်စာရီမလာကြည့်ရင်အားလုံးတွေ့ရမယ်အဲ့ဒါတွေ။ဒါတော့လူချင်းမင်းအပေါင်းတို့ခင်ဗျာ။အားလုံးချုပ်မုံပြီးတော့ကျင်အလ္လာဟ်ရဲ့ရဟမတ်အလ္လာဟ်ရဲ့ဘာရကတ်ဒီထဲမှာရှိတယ်။ဘတ်အလ္လာဟ်ဘုရားယုံကြည်ဖို့တော့အရေးကြီးတယ်။အလ္လာဟ်ရှင်မြတ်ကားတို့သားတို့ဒီလိုပုံစံနဲ့ထိမ့်သိမ့်လိုက်တယ်။အဲ့တော့ကုသဗာအလေးကမစရာမအလားရှင်မြတ်ကဖရက်စ်လုပ်လိုက်တယ်ကျွန်တော်တို့ပေါ်မှာဘာကြောင့်ဖရက်စ်လုပ်လဲကျွန်တော်တို့ကျမ်းမာရေးတယ်ခေါင်းဆူရဆူဟာအလားကိုမယုံကြည်ပဲနဲ့ကျမ်းမာရေးရရှိဖို့အတွက်တလတာကာလတို့ဘာမှမစားပဲနဲ့တို့ဟာနေကြတယ်ဆိုရင်ကျွန်တော်တို့ရေဟာဘာမှမစားပဲနဲ့သဘောတရားရဲအလားမိလနာကမှုဖြစ်သွားတယ်ကျမ်းမာရေးလည်းရသွားတယ်ဒီမြေအပေါင်းတို့ခင်ဗျဘလောက်အကျိုးများကျွန်တော်တို့မှာရှိသွားတယ်။ဒါကြောင့်အစ္စလာမ်သာသနာဟာအဲ့ဒီလိုသာသနာတစ်ခုဖြစ်တယ်လို့ဒီမြေအပေါင်းတို့ခင်ဗျ။နော်ကမ္ဘာပေါ်မှာမြည်သည့်သာသနာနဲ့ပဲလာရှိရှင်။အစ္စလာမ်သာသနာဟာအဖွင့်ပိတ်အင်မတန်ကောင်းတယ်။ဝမန်ယက်တဂီဂైရလ်အစ္စလာမ်ဒီနန်ဖလန်ယုကဘရမင်။အလ္လာဟ်ကမိတ်ရှိထားတယ်။ကယာမတ်တိုင်းအစ္စလာမ်သာသနာကလွယ်လို့ငါအလ္လာဟ်လက်ခံတာမြည်သည့်သာသနာမှမရှိဘူးလေ။ဒီဒီသာသနာမှာမရှိဘူး။အစ္စလာမ်သာသနာကိုအလ္လာဟ်ရှင်မြတ်ကအဲ့ဒီလိုသိပ္ပံနည်းကြကြပုံစံကြကြကျမ်းမာရေးဘယ်ဆူတော့မှဘယ်လိုကြည့်မလဲအကုန်လုံးအမှန်ကန်လို့ပြီးတော့ကျွန်တော်တို့ကိုချမှတ်ပေးထားတာဖြစ်တယ်။ဘာကြောင့်ဒီသာသနာကကယ်မတ်တန်အောင်သွားမဲ့သာသနာဖြစ်တယ်။ဒီကကောင်းတဲ့သာသနာလာစရာလည်းမရှိတော့ဘူး။ဘယ်သူကနေပေးတာလဲကယ်မတ်တန်အောင်သိရှိထားတဲ့အလင်းရှိတဲ့အသိရှိထားတဲ့အရှင်ကပေးထားတာ။နောက်ဘယ်သာသနာမှအစ္စလာမ်ကကောင်းတာလာပြအောင်မရှိဘူး။လူကြီးမရအောင်လို့ခင်ဗျာ။ကြံပြီးတော့ကမာကုတ္တိဘာလလဒီနာမင်ကဘလကုမ်အလ္လာဟ်ရှင်မြတ်ကအခုနာစာသားလေးကိုထပ်ပြတော့မရှိကုတ္တိဘာလေးကိုမစရာအသေးလို့ပေါ်မှာငါဖရက်စ်လုပ်လိုက်တယ်။မလုံးမနေရတာဝန်ချင်းတဲ့ရူသာကိုချမှတ်ပေးလိုက်တယ်။ကမာကုတ္တိဘာလလဒီနာမင်ကဘလကုမ်အတင်တို့ထက်အရင်လာခဲ့တဲ့အွမတ်ဒီမာလေငါအလာကသူတို့ဘုံမှာလည်းဖရက်စ်လုပ်ခဲ့တယ်။တဘောကျွန်တော်တို့ကအလာရှင်မြတ်ဖရက်စ်လုပ်လိုက်တော့ဟာငါတို့ဘုံမှာပဲဖရက်စ်ကြလာမသိဘူး။ငါတို့ပဲဒုက္ခဒီဒုက္ခတွေ့ပြီလားမသိဘူး။ကျွန်တော်ကကျွန်တော်တို့ယူဆကောင်းယူဆလေးတွေ။ဘာကြောင့်ကျွန်တော်တို့ကမှအီမာန်ရဲ့အဆင့်တန်းဟာပုံကမျိုးမျိုးရှိတယ်။မုဆလမန်တွေမှာတကယ်အီမာန်မြင့်တဲ့လူကတော့အလ်ဟမ်ဒူလ illah အလ္လာဟ်ဘာတာဝင်ပေးလဲအရာကိုယူလိုက်မယ်
ီမနည်းနည်းပါးပါးရှိတဲ့လူကဒါကို ghost တခုလို့ထင်နေမယ်ဒါဟာငါ့အတွက်အခက်ခဲတခုလို့ထင်နေအဲ့ဒီလိုမထင်မိအောင်အလာရှင်ကကမာကုတိပါလေလဇီနာမင်ကဘလီကွန်ဒီတာဝင်ဟာအတင်းတော်ပေါ်မှာပဲမဟုတ်ဘူးအတင်းတော်ရဲ့အရင်နဲ့ငါပေးခဲ့တာဖြစ်ဒါကြောင့်လူချင်းမရပေါင်းလို့ခင်ဗျာကျွန်တော်တို့ထက်အရင်နဲ့ဒီတာဝင်ကိုပေးခဲ့တယ်ဆိုတာကိုသမိုင်းကကျွန်တော်တို့ကိုပြန်အထောက်ထားလဲပြီးတယ်အလာကလည်းမရှိတဲ့သမိုင်းကလည်းအထောက်ထားပြီးဒါလို့သမိုင်းကအထောက်ထားပြီးလို့ဆိုရင်တော်ရကျမ်းထဲမှာရူဇာဟုဟတ်ဆိုပြီးတော့ခေါ်တယ်ကျွန်တော်တို့ဥပုသ်သီလစောက်တည်ခြင်းကိုရှေးသွေးနဲ့ဟတ်ဆိုပြီးတော့ခေါ်တယ်အဲ့ဒီအသေးသေးဟာပါလဲဒီကျမ်းမြတ်အပေါင်းတို့ခင်ဗျာဂုဏစေဒူရဟုနာအပြစ်ဒုစရိုက်နဲ့ဝေသွားခြင်းအသေးပဲလားအပြစ်ဒုစရိုက်နဲ့ဝေသွားခြင်းဒီနေ့ရူဇာထားလိုက်တဲ့အတွက်အပြစ်ဒုစရိုက်ဝေသွားလားမဝေသွားဘူးလားလူသာထားလိုက်တဲ့အတွက်ပါစက်ချမ်းနဲ့နှုတ်ချမ်းနဲ့လူတရားကလည်းမဆဲတော့ငါလူသာနဲ့ကွာတိတ်ကြောသားထွက်ရင်တော့ဟဲ့ကောင်ငါလူသာနဲ့သွားတော့ပြောလိုက်နော်သူအဆဲကိုမထုတ်မလိန်တော့ဘူးဘာလို့လိန်ပြီးမှဆိုလို့မလိန်ပါပဲလားအဲ့နေလေစောစီးနော်အပြင်းတော့မထွက်တော့နော်သူများကိုလည်းဒုက္ခမပေးတော့ဘူးကိုယ့်အကိုချိန်မှိတ်ပြီးတော့နေလိုက်ဒီကျမရအပေါင်းတို့ခင်ဗျာဘတ်တော်ရကျမ်းမှာဟတ်ဆိုပြီးတော့လာဒါရူဇာအဲ့ဒီတော်ရကျမ်းမှာကြားရင်ဟာမူဆာအလိစလာမ်ပေါ်မှာကြားတာတော်ရကျမ်းလည်းဘယ်တော့ကြားလဲသမ်ဇန်လာရဲ့6လုံးသို့မဟုတ်18လုံးမှာကြားဒီတော့ဝိမာလူချင်းမရအောင်လို့ခင်ဗျအင်ဂျီကျမ်းမှာသွားဆိုပြီးတော့လာရူဇာရဲ့နာမည်ကိုသွားပြုခေါ်တယ်သွားဆိုတာကဂုနာစေပါခုနာအပြစ်သူကြီးကနေပြီးတော့လုံးဝစင်ကျင်သွားလိုက်တာလုံးဝရှင်းသွားတာပတ်ဖြစ်သွားတာအဲဒီလူတယောက်ဟာလူသားချားလိုက်ပြီဆိုတာ ਨੇ ဘ누구ကြောက်ပြီးထားတာလဲဘ누구အမိတ်ကိုနာဂာမိထားတာလဲအလာရှင်မြတ်အမိတ်နာဂာမိထားတယ်အလာကိုကြောက်ပြီးထားတာအလာရှင်မြတ်ကလိုလားတာကဗန္ဒာဒီအလာကိုကြောက်ဖို့အလာမိတ်နာဂာမို့အလာလိုလားတာဗန္ဒာတို့ဟာအလာမိတ်နာဂာမီဆိုတာနဲ့အလာရှင်မြတ်ဖရစ်တာကိုဝင်ကြွားတယ်တွေ့လားငါဗန္ဒာဘလောက်မိတ်နာဂာနေတဆက်တည်းပဲအလာရှင်မြတ်ကတွေ့လားငါဗန္ဒာငါ့ကိုနာဂာမီတော့မနဲ့မိုးလေးနဲ့ကဘာမှမစားဘူးသူ့ရှင်မရေရှိတယ်သူ့အိမ်မရေရှိတယ်သူ့အရှင်မအမျိုးသမီးရှိတယ်သူ့အမျိုးသမီးရှိတယ်ဘာတစ်ခုမှသူအနာမကဘူးတွေ့လားသူ့ရဲ့လူလားတောင်းတမှုတွေအားလုံးကိုဖျက်တောက်ကျလိုက်တဲ့ငါအလာရှင်မြတ်ရဲ့အမိတ်ပေါ်မှာပရိစ္တာကိုမရှိတာအဲ့လိုမရှိပြီးပြီးသွားလားမပြီးဘူးအလာကချက်ချင်းသူ့ဂျဇာသူ့ရဲ့အဇရ်ကိုပြန်ပေးတယ်ပရိစ္စာမတော်ရအောင်ငါပြောတာနားထောင်ငါဘာလို့ပေးရမလဲသူ့ဒီလိုမေးဖို့နေမိတာငါဘာလို့ပေးရမလဲသူ့ဟာလာကိအလာရှင်များအားလုံးလှုပ်ပြီးနိုင်တဲ့အရှင်ဘာကြောင့်ဒီပရိစ္စာကိုဒီလိုမေးတာလဲဒီပရိစ္စာတွေကလည်းပြောခဲ့တယ်အလာရှင်ဒီလူသားကိုမဖန်ဆင်းနဲ့သူတို့ရှုပ်လိုက်တယ်သူတို့တတ်လိုက်တယ်သူတို့လိမ့်လိုက်မယ်ညာလိုက်မယ်ဒုက္ခတွေပြေးလိုက်မယ်တယောက်ကိုတယောက်အလာကအရာကိုပြခြင်းနဲ့ဖရစ္စတာတွေကိုလက်တွေ့ပြခြင်းနဲ့အုပ်ပြတယ်ပြပြီးတော့ပြောတယ်သူယူမလာဆိုတော့ဖရစ္စတာတွေဟာမှန်တယ်နာဂတ်နဲ့တော်နာဂတ်နဲ့ဒီလူတွေကအလာမိတ်နာဂတ်နဲ့ကြက်ပြောအမင်ပါပေးရမလဲမလားယာလာသူတို့ကနာမာဖလုပ်လိုက်ပါအဲ့တော့ရူဇာထားပြီးအားဖြင့်အလာရှင်မြတ်ကဗန္ဒာရခုနာကိုမာဖလုပ်လိုက်လားမလုပ်လိုက်ဘူးလားမာဖလုပ်လိုက်ဒါကြောင့်လူချင်းမရပေါ့တို့ခင်ဗျာသွားဆိုတာကခုနာနဲ့ဝေးသွားတာခုနာမာဖလုပ်လိုက်တာဖြစ်နောက်လူချင်းမရပေါ့တို့ခင်ဗျာဇဘူရ်ကျမ်းမှာကရီဘလို့ခေါ်တယ်ရူဇာရဲ့နာမည်ကရီဘလို့ခေါ်တယ်ဇဘူရ်ကျမ်းနဲ့မှာအခုနာအင်ဂျီကျမ်းဟာလူချင်းမရပေါ့တို့ခင်ဗျာသွားလို့ဆိုတာအီဆာအလိဆလမ်ပေါ်မှာချက်အခုဇဘူရ်ကျမ်းဟာဒါဝုဒ်အလိုင်းစလမ်ပေါ်မှာကြားတယ်အဲ့ဒီမှာကရီဘလို့ခေါ်တယ်။ဒါလည်းလူချင်းမအပေါင်းတို့ခင်ဗျာဘာကတ်ဒီနာ။ရူဇာထားခြင်းဒီဘာကတ်ရှိခြင်း။ဘယ်ကျမ်းမှာယူကောင်းတာဘာကတ်မဟုတ်လား။ကျွန်တော်ခုနကပြောပြီးပြီ။ဒီခေတ်ဒီကာလမှာတိတ်ပံအင်မတန်ထွန်းကားနေတဲ့အချိန်ကာလ။ဒီလိုခေတ်ကာလမှာတော့မှဆရာဝန်တွေကရက်ရှက်လုပ်တယ်။ရူဇာဟာပါလေ။လူတယောက်ဟာမစားလဲနေတာဘာကြီးအချိုးရှိလက်ရှာ
ူချင်းမယ့်အပေါင်းတို့ခင်ဗျခင်ဗျတနည်းလုံးလုံးကားတစ်စီးကိုမောင်းလိုက်ကားတစ်စီးကိုတနည်းလုံးလုံးခင်ဗျားတို့မောင်းလိုက်မောင်းမောင်းနေဘာလို့လဲဆိုတော့တနည်းပြည့်တဲ့အခါမှာတနည်းပြည့်တဲ့အခါမှာဒီကားဟာကိုယ်ဟာရွေးသွားတယ်ဒီဟာရွေးသွားတယ်တာယာစားသွားတယ်ဟောရမလားအများကြီးတန်ကြီးတွေတက်ကုန်နေဘာတွေညာတွေအများကြီးဇလန်းနေရိုက်ဝင်လာတယ်အဲ့တော့ဘာလို့ ਆ လဲတနည်းပြင်ဝက်ရှော့မှာထိုးရတယ်ထိုးပြီးတော့ကောင်းဟောအကုန်လုံးပြန်ပြီးတော့အစအဆုံးပြန်ပြီးတော့ပြင်ဆင်ရတယ်နောက်ပေါက်နေတဲ့နေရာဖားရတယ်ဆေးချိုးရတယ်တာယာတွေလေးရတယ်စသည်ရှိတာတွေလုပ်ရတယ်အားလုံးရပိုင်းလုပ်ရတယ်ဒီချင်းမရပေါင်းလို့ခင်ဗျမထားရတဲ့လူစားဟာလည်းအဲ့လိုပဲဆက်တလားလုံးလုံးလူတရားဟာပေါက်ပြရစားတယ်ဖြစ်တလို့နေတယ်ဘတ်တလာသူဝါရှော့ထိုးလိုက်တာ။အော်ဝါရှော့မှာထိုးလိုက်ပြီ။ထိုးပြီးတော့ဘာလုပ်လဲ။ပြင်းနေတာ။ဟိုခဏလို့ကျွန်တော်တို့ပြင်းနေတာ။အဲ့ဒီပြင်းနေတာတွေအားလုံးဟာဘာကတ်မဟုတ်လား။ကားတစ်စီးကကောင်းလာရင်ဘာကတ်မဟုတ်လား။လူတယောက်ကောင်းလာတာဘာကတ်မဟုတ်လား။ဘာကတ်။ဘာတွေပြင်းနေလဲ။အတွင်းအပြင်နှစ်ခုပြင်းနေတာ။ဒါကြောင့်ရူဇာကိုတဲ့။တမန်တော်မြတ်ဆလ္လာလိဆလမ်ကရူဇာနဲ့တူအောင်ထားကြပါရူဇာကိုရူဇာနဲ့တူအောင်ကရှင်းမှာပါပြတယ်လအလကုမ်တတကူန်ပြလားအတေတို့တဲ့အရင်အုပ်ကိုတွေကိုလည်းငါရူဇာထားခိုင်းနေအလာရှင်မြတ်ကရူဇာကိုဖရက်စ်လုပ်တဲ့အာမငယ်နဲ့အတေတို့ရဲ့အရင်နဲ့လူတွေလည်းရူဇာထားခဲ့တယ်ပြန်ပြောပြတော့ဗာပြောလေအလာရှင်မြတ်ကဒီဘက်မှာဗာမရှိတယ်လအလကုမ်တတကူန်ငါအလာရဲ့စန္ဒလူလာတာကဗာလဲဆိုရင်မင်းတို့အားလုံးဟာမွတ်တကီဖြစ်သွားဖို့အဲ့တော့ရူဇာရဲ့သဘောတရားဟာဘယ်ကိုပို့တာတက္ကဝါစီပို့တာတက္ကဝါရဲ့အတိပ္ပယ်ဟာဘာလဲလူချင်းမရပေါင်းတော့ခင်ဗျအကုသိုလ်အားလုံးကိုရှောင်ကျင်တာအလာဘာမိတ်ပေးလဲအဲ့ဒါကိုလှုပ်တာတက္ကဝါတက္ကဝါရဲ့အတိပ္ပယ်ကြီးမြောင်များစွာအာလင်းတွေကဖွင့်ဆိုထားတယ်ကြောက်ချင်းလိုင်းနာချင်းဖွင့်ဆိုထားတာများကြောက်ပြီးတော့လိုင်းနာတာလည်းမရှိဘူးလားကလေးတွေကမိဘရဲ့ဒုက္ခကိုကြောက်ပြီးတော့ဗာဖြစ်တယ်စိတ်ဓာနေတယ်ဒါကြောက်ပြီးလိုက်တာချစ်ပြီးလိုက်တာလည်းရှိတယ်ဇနီးတွေကခင်မွန်းတွေကိုချစ်တယ်ချစ်ပြီးတော့ဗာဖြစ်တယ်လိုက်တာသူ့အမိတ်ကိုနာခံသွားတယ်အဲ့တော့နှမျိုးစလုံးရှိတယ်အဓိကယူရချက်ကဗာလဲလိုက်တာဘူးဘသူ့အမိတ်အလားအမိတ်ကိုလိုက်တာဘူးယူရချက်ကဒါပဲအဲ့တော့မတ်တကီဆိုတာကအလ္လာအမိတ်ကိုနာခံတော့သူဖြစ်ဖို့အတွက်အလ္လာကလူလာတယ်လူသားရဲ့သဘောတရားကိုပြအဲ့တော့လူချင်းမျိုးတို့ကျွန်တော်တို့လူသားကိုထားလိုက်ခြင်းအဖြစ်ကျွန်တော်တို့ဒီလိုတော့မဖြစ်ပါစေနဲ့မနဲ့မိုးလင်းဆယ်ရီစားတဲ့ဟာရမလားပြီးသွားတဲ့အခါနေထွက်လာတာနဲ့ကိုလှုပ်ချင်တာလှုပ်တယ်လိန်နေညာတယ်ပြောတယ်ဆိုတယ်လှုပ်ချင်တာလှုပ်ချင်တာအကုန်လုံးလှုပ်တယ်ဟမ်သူများကိုဒုက္ခပေးတယ်အကုန်လုံးလှုပ်တယ်ညနေချင်းအစ္စတာရီလှုပ်တယ်ဒီလိုသာဟာဘာနဲ့တူလဲဒီလိုသာဟာတဲ့တမန်တော်မြတ်ဆလ္လာလိဆလမ်ကမေးရှိတယ်အငတ်နေတာနဲ့တူတယ်တဲ့ဒီလိုသာဟာအငတ်နေတာနဲ့တူတယ်ဒီလိုလူကိုဘာမှအထင်ကြီးစရာမရှိဘူးရူသာထားတဲ့ယူရချက်ကိုတမန်တော်ကပေါ်ပြတယ်အလာကပေါ်ပြနေတာတတ်တကွန်းမုတ်တကီဖြစ်စေခြင်းနဲ့မုတ်တကီဆိုတာဘာကိုခေါ်လဲမိမိရဲ့အတွင်းမိုင်းဆိုင်ရာအပြင်မိုင်းဆိုင်ရာအားလုံးဟာတရားတော်နဲ့ညီသွားမယ်ဒီနေ့ခင်ဗျားတို့ကျွန်တော်တို့မုတ်တကီအားလုံးဟောခလေးကနေလူကြီးကြီးအကုန်လုံးမုတ်တကီဖြစ်ရင်အရှာလောတာလာကျွန်တော်တို့မုဆလမန်ရှိနေတဲ့အတိုင်းဝိုင်းမှာရဲလည်းမလိုဘူးစစ်တပ်လည်းမလိုဘူးထောင်လည်းမလိုဘူးကတ်လည်းမလိုဘူးဘာမှမလိုဘူးအားလုံးအဆင်ပြေသွားနိုင်မုဆလမန်ရှိနေတဲ့တိုင်းပြည်မှာအားလုံးကမုတ်တကီဖြစ်ရင်ဘာတခုမှမလိုဘူးတခိုးလည်းရှိသေးတယ်အကြောင်းမရှိဘူးသူတစ်ပါးကိုဒုက္ခပေးမဲ့လူလည်းရှိသေးတယ်အကြောင်းမရှိဘူးအာလုံးဟာတယောက်ကိုတယောက်ချစ်ခင်ပြီးတော့ဘဝတစ်ခုကိုပုံဆုံးပြင်မယ်ဆိုရင်ဒီရဲတွေဘာလို့ရှိမလဲလူချင်းမရပေါ့ဘာလာလို့မလဲဒီချက်မှာအလ္လာဟ်ကဖြစ်စေခြင်းတာဒါတော့လူချင်းမရပေါ့တို့ခင်ဗျာမုတ်တကီဖြစ်ဖို့ကြိုးစားပါလာလကုမ်တတကူနအတွင်းမိုင်းဆိုင်ရာပြုတ်ပြင်အပြင်မိုင်းဆိုင်ရာပြုတ်ပြင်ရူဇာထားလိုက်တယ်ကျွန်တော်လွန်ခဲ့တဲ့အဘကပြောပြီးပြီဆဘရီ
ညောင်များစွာနှလုံးသားထဲဝင်လာတယ်စပတ်ကျွန်တော်မှာစားနိုင်တဲ့စွမ်းအားရှိတယ်ကျွန်တော်မှာတောက်နိုင်တဲ့စွမ်းအားရှိတယ်ကျွန်တော်စပတ်လုပ်လိုက်ဒါဘလောက်အရေးကြီးတဲ့ဘလောက်အရေးကြီးတဲ့အရေးချင်းလဲဒီအရေးချင်းမုဆလမန်တဦးတဦးစီမှာရှိရတယ်ကျွန်တော်လူတယောက်ကလာပြီးတော့မတော်တဆချိခိုက်သွားတယ်တိုက်မိသွားတယ်ကျွန်တော်နင့်နာအောင်ဖြစ်မိသွားတယ်ကျွန်တော်ပြန်လုံနိုင်တယ်သို့တော့ဆပတ်လုံလိုက်ကြာရူစားတင်ပေးလိုက်တာစူစားလीစားနိုင်တယ်တောက်နိုင်တယ်မစားဘဲနဲ့ထိုင်နေတယ်လीဒါဆပတ်လုံတာဟောရမလားကိုယ်လူတယောက်ကလာထိသွားတယ်ဆပတ်လုံတယ်ဟိုလူကဘိုက်မတ်လို့မတ်လို့လဲပြီးသွားပြီထားဘရောမချတော့ထားဘရောပြဿနာမချတော့ရှုခွန်လို့ရှုခွန်လက်ဒီထမှာရှိတယ်ရူဇာထဲမှာရှိတယ်စတလာလုံးလုံးစားခဲ့တဲ့ဟာဒီဘယ်တော့မှရှုခွန်မလုပ်အခုအစ်တာဒီလုံးမှရေအီးလေးတစ်ခွက်တောင်းပြီးမဟာတော်တန်ဖိုးရှိပါလားဆိုတာသိလားရှုခွန်အဲ့ဒီအချိန်မှာစားခဲ့တဲ့ဟာဒီတွေကရှုခွန်ဖြစ်လာဒီကြမဲ့အပေါင်းလို့ဆိုရင်တက္ကဝါရဲ့အစိတ်ပိုင်းလေးတွေမှတ်ထားတက္ကဝါရဲ့အစိတ်ပိုင်းလေးတွေဒီရူဇာဟာဘရူရဲ့စစ်ဖားတယ်ဘုရုရဲ့ဂုံဒူးဆောင်လေအလ္လာဟ်နဲ့ဖရစ်တာရဲ့ဂုံဒူးဆောင်လေဖြစ်တယ်ဒီလုံးရတာအလ္လာဟ်မှာစားခြင်းတောက်ခြင်းမေထုံမီဝဲခြင်းရှိသလားအလ္လာဟ်မှာမရှိဖရစ်တာမှာရှိသလားစားခြင်းတောက်ခြင်းမေထုံမီဝဲခြင်းမရှိဘန္ဒာကိုအလ္လာဟ်ရှင်မြတ်ကရူဇာထားရူဇာရဲ့အချိန်ကာလမှာစားခြင်းတောက်ခြင်းမေထုံမီဝဲခြင်းရှိသလားမရှိဘူးလူချင်းမရပေါင်းလို့ခင်ဗျာဖရစ်တာတွေဘယ်လိုနေလဲအားဒီအတိုင်းကျွန်တော်တို့နေပြတယ်အလ္လာဟ်ရှင်မြတ်ကခုံးယူတဲ့ကျွန်တော်တို့ကိုကြည့်ပြီးတော့ဘာကြောင့်လဲဆိုရင်ကြည်သာငါဘန္တာတွေသူရဲ့အထက်ထဲမှာနတ်ဆအမာလာကုနာကိုလှုပ်ချင်တဲ့စိတ်တကြီးတစ်ခုလုံးရှိနေတယ်အော်ဖရစ်တာမင်းတို့ဒီမှာမရှိဘူးအရာဖရစ်တာတစ်ပါးရဲ့အနာမှာချောချောလာလာမိမကိုလာထားလိုက်ဖရစ်တာကြည့်တော့မကြည့်ဘူးဘာကြောင့်အဲ့ဒါရှိ ਉ မရှိတာကျွန်တော်တို့ခင်ဗျားတို့ကတော့ရူဇာထားပြီးတော့အ ਨੇ ဆုံးတော့နည်းနည်းကြည့်မိတယ်ဒါမှဘာမှလုံးလုံးမရတာကဘာကြောက်လဲဆိုတော့ပိုက်ထဲမှာဘာမှမရှိဘူး။ညလုံးကသွားပါလေ။ညလုံးကသွားတယ်ဒီလိုသွားပြီးတော့ကြီးလိုက်တယ်ပြန်ကြောက်ပါလေ။တလီတဲ့ပဲခိုင်နေလိုက်မကောင်းဘူး။အပြင်ထွက်ရင်မဖြစ်ဘူး။အလုံးမလုံးတော့ဘာကြောင့်မလုံးလဲလူချင်းမရပေါင်းလို့ခင်ဗျ။ပိုက်ထဲမှာဘာမှမရှိဘူး။ရှိုက်တန်ကလည်းပိုက်ထဲမှာအစာရှိမှသူဒုက္ခကောင်းကောင်းပေးနိုင်။ပိုက်ထဲမှာအစာမရှိတော့ရှိုက်တန်လည်းမောသွားတယ်။ဘာမှလုံးလို့မရတော့အလ္လာဟ်ကအဓိကအချက်နဲ့ကျွန်တော်တို့ကိုတကွာပေးနေတာဒါကြောင့်လူချင်းမင်းအပေါင်းတို့ခင်ဗျတကွာနဲ့ပတ်သက်ပြီးတော့လူချင်းမင်းတို့ကိုပြောပြရမယ်ဆိုရင်မြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ကနေပြီးတော့ကျမ်းမြတ်ကုရ်အာန်ထဲမှာတကွာကိုကုရ်အာန်တစ်ခုလုံးကိုစင်မြန်းထားတယ်ပန်းညံတစ်ခုမှပန်းနေနဲ့စင်မြန်းထားရင်ပန်းညံလို့ခေါ်တယ်ဟုတ်တော့မလားဟမ်အဲ့လိုပဲကုရ်အာန်တစ်ခုလုံးကိုအလ္လာဟ်ရှင်မြတ်ကတကွာနဲ့စင်မြန်းထားတယ်တကွာကိုဘယ်လိုလိုလားလဲဆိုရင်အလ္လာဟ်ရှင်မြတ်ကတရားတကားမှာတကွာတစ်ခါလေးတအားရက်ခါမှာနှစ်ခုတကွာအလ္လာဟ်ရှင်မြတ်ကတကွာကိုပြတကွာရဲ့သဘောတရားကကျွန်တော်ပြောပြီးပြီခုနရှောင်ကျင်ခြင်းအလ္လာဟ်မကြိုက်တာကိုရှောင်မယ်အလ္လာဟ်ကြိုက်တာကိုဘယ်သူမှဂရုမစိုက်ဘူးလုပ်မယ်အလ္လာဟ်ကြိုက်တာဆိုရင်ဘယ်သူမှဂရုမစိုက်ဘူးလုပ်မယ်ကုရ်အာန်မှာအလ္လာဟ်ရှင်မြတ်ကြည့်တယ်လို့တကွာကိုစဉ်းစားထားတယ်ယာအယူဝန်နာစတကူရဘ်ဘကုမ်အလ္လဒီခလကကုမ်ယာအယူဝန်နာစတကူတကူဆိုတဲ့တကွာရဘ်ဘကုမ်အလ္လဒီခလကကုမ်မင်နဖ်စ်ဝါဟီဒတ်ဝခလကမင်ဟာဇောဂျဟာဝဘတ်ဆာမင်ဟူမာရီဂျာလန်ကသီရံဝနီဆာအဝတ်တကူလောပြန်တခေါက်လာတာယထမနခလာညညတော်မူသောအလ္လာဟ်ရှင်မြတ်ကနောက်ကုရ်အာန်မှာလာရှိတဲ့ယာအယူအလ္လဒီနာမနတကူလောအိုအီမန်ရှင်ငါ့ကိုကြောက်တကွာကိုစောင်းဒါယူလဒီနာအာမနုတကွာလာဝလ်တန်ဇူရ်နဖ်စ်မာကဒ္ဒမတ်လီဂတ်ဝတ်တကွာလာပြန်လာပြန်ပြီနတ်ခါဝတ်တကွာလာမနတ်ပြန်အတွက်မင်းတို့ဘာပို့ပြီးပြီလဲတဲ့အလာရှင်မြတ်ကအိုအီမန်ရှင်ငါအလာရှင်မြတ်ကိုကြောက်ဟာဝလ်တန်ဇူရ်နဖ်စ်မာကဒ္ဒမတ်လီဂတ်ဝတ်တကွာလာမနတ်ပြန်အတွက်မင်းတို့ဘာပို့ပြီးပြီလဲတဲ့အဲ့တော့ကျွန်တော်တို့ဂျပန်တွေကိုရီးယားတွေမှာသွားအလုပ်လုပ်ရင်တင်ငယ်ချင်းတယောက်နဲ့တယောက်တွေ့ဟျောင်းလင်းဘာပို့ပြီးပြီလဲမေးတယ်မလားဟမ်ဟိုဘာလောက်တော့လောက်တယ်လေဘာပို့ပြီးပြီလဲမင်းအေယောဘယ်လောက်ပို့ပြီးပြီလဲမေးတယ်မလား
เอ้อะโลเบตบอทาไลดุนยาโอเลอัลลอฮ์นะอัลลอฮ์รอซูลกะดุนยาโอเลดีโรเบตบอทาไคเนอัดดุนยามัซราตุลอาคิเราะฮะดุนยาฮาอาคิเราะตะด้วยฮะรอมะลาเลียตะพွယ်ဖြစ်တယ်တဲ့ဒီမှာဘယ်လောက်ချိုးပါမလဲဟိုရောက်အရမနပြအတော့ဘာဖို့မိလဲဝတ်တကူလာပြအလ္လာဟ်ကိုကြောက်တယ်။ကြံကြောက်ခိုင်းတယ်။သဘောကတကွာကိုစောင့်။ဝိဇ္ဇမေအပေါင်းတို့ခမညတကွာနဲ့ပတ်သက်လို့အလ္လာဟ်ရှင်မြတ်ကအတိုင်းတာမထားထားဘူး။ဒီနေ့ခမညတို့ကျွန်တော်တို့နမတ်စမာအတိုင်းတာရှိတယ်ဖဂျရ်ဘန်နရကဖ။ရိုဇာဘယ်လောက်ထားမလဲ။အတိုင်းတာရှိလားမရှိဘူးလား။ဟတ်ကဘယ်နေ့ကနေဘယ်နေ့အထိအတိုင်းတာရှိတယ်တကွာနဲ့ပတ်သက်လို့လူချင်းများအပေါင်းတို့ခင်ဗျာဖတ်တကူလာဟာမစတောအတုံဟဲ့တကွာမှာဘာအတိုင်းတာမှမရှိဘူးတကွာကိုဘယ်လောက်လုံးနိုင်တယ်လို့တကွာကိုဘယ်လောက်လုံးနိုင်လဲဒါကြောင့်မလို့တခါတလေတကွာကိုကောင်းကောင်းလုပ်ပြီးနေတဲ့လူတွေကိုကျွန်တော်တို့ကဟောရမလားဒီကောင်ကပေါ့ဒီကောင်အယူပါညာရှောက်ထိန်ညာနောက်ဆိုဘီလာမင်ဇာလီမထင်ရဘူးတမ်းလေလူရည်ရဲ့နှလုံးသားထဲမှာအလ္လာဟ်ရဲ့ချစ်စိတ်တချို့မှအများကြီးရှိတယ်တချို့မှလည်းလည်းရှိတယ်တချို့မှလည်းလည်းရှိတယ်ဘယ်သူမှမလောက်ရှိတယ်အလောက်သူကျင့်သုံးတယ်ဟဇရတ်ဟူဇိုင်ဖာတခင်ရဒီအလ္လာဟူတာလာနီတနေ့နေရာတနေရာမှာဂဝနာဖြစ်နေသူ့ကိုလွတ်လိုက်တယ်မဒီနာအနေနဲ့ခိုးရောက်သွားတော့ဟိုကလူကြီးတွေအားလုံးနဲ့ဂဝနာအသေးရောက်လာတယ်ဆိုပြီးတော့ထိုင်ပြီးတော့ထမင်းစားတယ်ထမင်းစားတဲ့အခါမှာသူ့ရဲ့စားနေတဲ့ထမင်းစီကကျသွားတယ်အောင်သူကပြန်ကောက်ယူတယ်အဲ့ဒီမျိုးကအကြီးကြီးကဘေးမှာထိုင်နေနေကဝနာကဝနာစားပြခင်ဗျာဒီလိုမကောက်ပါနဲ့တဲ့ဒီတိုင်းမြေမှာဒီလိုကောက်ချင်ရင်အင်မတန်သေးတိမ်နဲ့အကြီးနဲ့ကြီးတယ်အင်မတန်သေးတိမ်နဲ့အကြီးနဲ့ကြီးကိုဇေဖာတခင်တော်တော်စိတ်ဆိုးသွားတယ်ဒီလိုရဟာငါတမန်တော်ကငါ့ကိုပြငါတမန်တော်ဟာကြာသွားတဲ့အစားကိုဒီလိုကောက်ခိုင်းတယ်ငါတမန်တော်ချစ်တယ်လို့ငါတမန်တော်ပြောသွားတဲ့လို့ကိုမင်းတို့ကတေးသိမ့်နေပြောတယ်ဘယ်တော့မှငါနောက်မဆုံးဘူးဒီလိုကိုငါအမြဲလုပ်မယ်ထွက်လာဒါပါဟုတ်ခေါ်လေတကွာတစ်ခုကိုလိုက်နာတဲ့နေရာမှာသူ့ကာလဒေတာသူ့အုပ်စုနဲ့စန့်ကျင်နေဆိုရင်လည်းတကွာဟာတကွာပဲလိုက်နာမယ်တကွာဟာတကွာပဲဒါဆွာပါးကြီးကျင့်တုံးခဲ့တယ်။ဒါတော့လူချင်းမေအပေါင်းတို့ခင်ဗျဖတ်တကူလာဟာမစတတာတ။တကွာမှာတိုင်းတာမရှိဘူး။ထပ်တော့ပြောတယ်အလာရှင်မြတ်က။ယာယူလ္လဒီနအာမနုတကူလာဟက်ကတကာဒီ။အိုအီမန်ရှင်အပေါင်းတို့။နော်။အလာကိုကြောက်ကြ။တကွာကိုစောင်ကြ။မင်းတို့မှာတကွာစောင်ဖို့ဘယ်လောက်ထိဟက်ရှိသလဲ။ဘယ်လောက်ထိမင်းတို့မှာတာဝန်ရှိသလဲ။တာဝန်စကားပြောရမယ်ဆိုရင်တော့ဟာရမလား။ပြောလို့မဆုံးနိုင်ဘူးအလောက်တကွာလောက်ခိုင်းတယ်ကျွန်တော်ခုနလာအလကုမ်တတကူန်ရိုဇာမာတကွာအလာလိုလားလေဆိုတော့တကွာအကြောင်းတွေထုတ်ပြောနေတာအလာတကွာကိုဘယ်လောက်လိုလားလေနောက်ဘာအချိုးစဘာအချိုးဆက်တွေပေးသလဲဒါလည်းစဉ်းစားအောင်လူကျင်းမရပေါင်းလို့ခင်ဗျဆက်ပြီးတော့တကွာရဲ့အချိုးတွေကိုပြတယ်နော်တကွာကိုဆောင်တဲ့လူတယောက်ဟာအံ့ဘွယ်ကောင်းတဲ့နေမက်ကိုအလာရှင်မြတ်ကအံဝယ်ကောင်းတဲ့နေမက်ပြတကားတွေကိုဖွင့်ပေးလိုက်တကွာကိုဆောင်တဲ့အံဝယ်ကောင်းတဲ့နေမက်ရိုစီတွေကိုအလာဖွင့်ပေးလိုက်ညာတို့ကျွန်တော်တို့ဒီနေ့လူတွေအားလုံးဟိုင်ဟိုင်ဟိုင်ဖြစ်နေရမလားရိုစီအတွက်ဟမ်စားဖို့တောက်ဖို့တကွာကိုဆောင်အလာရှင်များအဲ့ဒီမှာတကားဖွင့်ပေးမယ်ရိုစီတော့လိုချင်တဲ့ဖဇာနမတ်စလာမဖတ်ဘူးရမလားဟမ်ရိုစီတော့လိုချင်တဲ့တပတ်တစ်ခါမွတ်စလင်ဖြစ်ရင်ရမလားလူချင်းမရပေါ့လို့ခင်ဗျအလာရှင်မြတ်ကမိတ်ရှိထားတဲ့ဖတ်ကူရူနီအစ်ဖူရူကုံအသင်တို့ငါ့ကိုသတိရရင်ငါအသင်ကိုသတိရမယ်အလာကပွင့်ဝင်လင်းလင်းကော်ရာမှာမိတ်ရှိထားတာအသင်တို့ငါ့ကိုသတိရရင်ငါအသင်ကိုသတိရမယ်ခင်ဗျားတို့ကျွန်တော်တို့အလာကိုမေ့နေတယ်ရိုစီတော့လူချင်းနဲ့ရမလားမတလပ်ကမွတ်စလမန်ရမလားဒါတော့မမြန်ဘူးဒီမှာကြည့်တကွာရဲ့အချိုးဆက်နဲ့ဘာတွေဖြစ်လာနေလဲဝမိုင်းယတကိလာအချင်းသူတဦးတယောက်ဟာတကွာကိုဆောင်ခဲ့မယ်ဆိုရင်တကွာပေါ်မှာလိုက်လာအချင်းသုံးခဲ့မယ်ဆိုရင်
yukaffir anhu sayyi'atihi wa yu'zim lahu ajra allah shanya ka tu ye apit de ko number 1 maaf lo le takwa daw tu ye apit de ko allah shanya ka maaf lo le me tamam jam bi lo lu jame a paung lo khamya ari lo takwa ko saung chin na du wo lu jame a paung lo ya ayyuhal ladina amanu taqullah amanu taqullah yaj'al lakum furqana takwa ko မိမိရဲ့ခန္ဓာကိုယ်ထဲမှာမိမိရဲ့ကျင့်ဆောင်မှုထဲမှာမိမိရဲ့ဘဝထဲမှာတကွာကိုထားခဲ့မယ်ဆိုရင်ねယဇအလ္လာဟူဖူရ်ကာနာအလ္လာရှင်သူ့ကိုအထူးတည်းလဲတစ်ခုချင်းမြင့်မယ်အဲ့ဒါဘာလဲသိလားတဲ့ဖူရ်ကာန်ကိုချင်းမြင့်မယ်တဲ့ဖူရ်ကာန်ဆိုတာဘာလဲသိလားအမားနဲ့အမန်ကိုခွဲခြားတတ်တဲ့အသိဉာဏ်သူ့ကိုချင်းမြင့်မယ်ဒီခေတ်မှာအဲ့ဒါတော်တော်အရေးကြီးတယ်ဘာကြောင့်ဒီခေတ်ကစေတနာရဲ့ခေတ်စေတနာခက်ဆိုတာဘာကိုခေါ်လဲလူချင်းမအပေါင်းတို့ခမညာအမားနဲ့အမောင်ခွဲကြလို့မရတဲ့ခက်ကိုစေတနာခက်လို့ခေါ်တယ်နော်သဗ္ဗနမဆလ္လာလိဆလမ်ကဒါကိုအလေးထားပြီးတော့ဟဒီစ်တော်တွေမှာမရှိခဲ့တယ်စေတနာရဲ့ခက်တစ်ခက်လာလိမ့်မယ်ဆိုတာအဲ့ဒါအမားနဲ့အမောင်အဲ့တော့ခက်ကာလမှာဖူရ်ကာန်ဆိုတဲ့အတိတ်ကြီးကအမားနဲ့အမောင်ကိုခွဲကြနိုင်တာကဘယ်သူတွေလဲတကွာရှင်များဖြစ်ဘယ်လောက်တန်ဖိုးရှိတဲ့ဟာလဲနောက်မင်းလူတယောက်ကကိုယ့်ကိုမုဆလမန်ထင်းထင်းနဲ့ဂျာနမ်နဲ့သွားလိုက်တာဒီအများကြီးတယ်။ဘာကြောင့်လဲ?သာသနာကမပြထန်ထားတဲ့ဟာတွေကိုသာသနာရေလို့သူလုံနေတယ်။လုံနေတဲ့အတွက်သူတော်ပါဘရောမမလုပ်ဘူး။ကျွန်တော်ပြောတာရှင်းလား?သာသနာကမပြထန်ထားဘူး။သူ့ကိုမှားရွေးတဲ့ဆရာတွေကလမ်းမကိုပြပြီးတော့တိတိကျကျသာသနာဆိုပြီးတော့သင်ပေးထားတယ်။သူအရာကိုဒီဇိုင်းမမလုံနေတယ်။ဒီဇိုင်းမမလုံနေတာဟာသာသနာမဟုတ်ဘူးလား။မဟုတ်တဲ့အတွက်သူတော်ပါလုံးလားတတော်မှမလုပ်ဘူးအဲ့ဒါဂျာနမ်တဲ့တယ်သွားတယ်ဂျာနမ်တဲ့တယ်သွားတယ်ဒါတော့လူချင်းမအောင်လို့ခင်ဗျာဖူရ်ကန်ကိုချိမြင့်တယ်တဲ့အမှားနဲ့အမှန်ကိုချိတတ်တဲ့ဟုတ်တယ်မလားဟာကိုချိမြင့်လိုက်ဒီနောက်ဘက်မှာလူချင်းမအောင်လို့ခင်ဗျာတက္ကဝါမှာပါရှိတယ်ဘာကတ်ဝန်လာဇุลဖကာရ်ဆပ်ကပါတယ်ဘာကတ်ဆိုတဲ့စကားလုံးကိုအင်္ဂလိပ်ဒစ်ရှင်နရီမှာရှာတာမတွေ့ဘူးလေဘာကတ်ကအစ္စလာမ်မှာရှိအဲ့ဒီဘာရကတ်ကိုဘယ်ရလာလဲဘာရကတ်ဟာပါလဲဆိုတာသိတယ်အလ္လာဟ်ဝါလာရေအနာမသွားပြီးတော့နေကြည့်လိုက်တယ်ဘာရကတ်ပါလဲတွေ့ရဘာကြောင့်သူတို့တွေကအမြဲတကွာနဲ့နေတယ်တကွာနဲ့နေတော့အလ္လာဟ်ရှင်များဟာသူတို့ကိုဘာရကတ်ပေးတယ်သူကြမြအောင်ခင်ဗျာနော်ဒါကြောင့်မလို့ဘာရကတ်ဘလို့လာလဲအလ္လာဟ်ရှင်များကမိတ်ရှိတယ်နော်ဝလောအန်နအဟ်လัลကူရာအာမန်ဝတ်တကောရွာတရွာမှာတဲ့အီမန်တော့ဝင်ယူကြည့်ပြီးတော့တကွာကိုလိုက်နာတဲ့အုပ်စုစုရှိခဲ့တဲ့အတွက်လဖသဟနာအလိုင်းမ်ဘရကာတ်မင်းအစမာငါအလ္လာဟ်ရှင်မြတ်ကနေပြီးတော့ဘာရမလားလဖသဟနာအလိုင်းမ်ဖွင့်ပေးလိုက်သေးတယ်ဘရကာတ်မင်းအစမာယူဝလာရ်ကောင်းရင်ရတကားမြေပြင်ရတကားတွေဘရကတ်တွေငါဖွင့်ပေးလိုက်တယ်ဘလို့လဲအလ္လာဟ်ရှင်မြတ်ကဖွင့်ပေးတာဘာရှိလို့လဲအီမန်ရှိတဲ့တကွာရှိတကွာရှိတဲ့အီမန်ရှိအဖမ်းများမလို့လူချင်းမအပေါင်းတဲ့ကနာကလူမင်ပေါ့ခင်မမင်တာတီအာရဂျိုလိဟင်ဘယ်နဲ့စားလဲအပေါ်လာတဲ့အောက်ကလာတဲ့ဟာတွေကိုသူတို့စားနေတယ်တောက်နေကြတယ်ကောင်းကောင်းမွန်အပေါ်ပါတယ်မိုးရွာချပြီးတယ်အောက်ကစီနာနေထွက်လာအလားရှင်မြတ်ကအဲ့ဒီလိုဘတ်ကတ်ကိုဖွင့်ပြီးလိုက်တက္ကဝါရှိရင်ဘတ်ကတ်ဖွင့်ပြီးလိုက်လူချင်းမအပေါင်းတက္ကဝါမရှိရင်ဘတ်ကတ်မဖွင့်ပေးဘူးလူချင်းမအပေါင်းတို့ခင်ဗျအဲ့ဒီလိုပဲလူချင်းမအပေါင်းတို့ခင်ဗျအလားဝါလာရီဟာဘယ်ကစားကြတယ်အလ္လာဟ်ဝါလာရီယာဘယ်နဲ့ဘလို့လို့ပြောစားကြတယ်အရာကလည်းလူချင်းမအပေါင်းတို့ခမရမရမလားသူတို့ဟာတကွာကိုအကြောင်းခံတယ်ဝမိုင်းယက်တကိလာအလ္လာဟ်ရှင်ရဲ့ခံပါမှာတကွာကိုအမြဲသူတို့ထားရတယ်အလ္လာဟ်အလုပ်ကိုတိတိကျကျလုပ်တယ်အလ္လာဟ်နဲ့အလ္လာဟ်ရစူလ်အလုပ်ကိုတိတိကျကျလုပ်တယ်ဘသူ့ဘောကဂယူမဆိုင်ဘူးအဲ့ဒီလိုနေခဲ့တဲ့အတွက်လူချင်းမအပေါင်းကြယက်ဂျာအလ္လဟူမခရဂျာဝယရဇူကူဟူမင်ဟိုင်ဇူလာယာတသိအလ္လာဟ်ရှင်ရဲ့သူတို့ရိုးစီဒီလိုပို့ပေးတယ်သူစင်အောင်မစင်နာမိဘူးတဲ့ဘယ်ကနေရိုစီလာနေလဲဆိုတာတခါတခါအလ္လာဟ်ရှင်ရရိုစီအဲ့လိုပို့ပေးတယ်ကိုစင်အောင်မစင်နာမိဘူးအဲ့ဒီရိုစီရောက်လာဒါကြောင့်လူချင်းမအပေါင်းလို့ခင်ဗျအစ်မတမတန်ဖိုးရှိတယ်တကွာအမမ်ယူဆုဖ်ရဟမတူလာအလိုင်းသခင်ငယ်စဉ်တောင်ကြီးဘုရားကသူ့အဖေစုံသွားတယ်အမေကနေပြီးတော့မုဆိုးမဖြစ်တဲ့အတွက်ပတ်စံဝင်ဝင်မရှိတော့တားကိုပါလုပ်လေသွားဒိုးပြီးမကန်းစားမှာဒူဘီအဝိလျှော်တယ်အဲ့ဒီမှာသွားလျှော်ဆိုပြီးတော့အလုတ်ခိုင်းတယ်အီမမ်မဟူယူဆုဖ်ဆပ်ကသွားတယ်သွားရင်လည်းလာမအီမမ်အဘူဟနီဖာရဲ့စာသင်ခန်းမှာစာရီတင်နေတာကိုတွေ့တော့အဲ့ဒီမှာပဲထိုင်လိုက်တယ်
တရက်လဲသွားတယ်အဲ့လိုပဲထိုင်ခဲ့တယ်နှစ်ရက်လဲသွားတယ်ထိုင်ခဲ့တယ်သုံးရက်ကျတော့အမေကဒီကောင်သွားတာသွားတာပတ်စံနဲ့မပါတော့ဘယ်သွားလဲဆိုတော့နောက်ကလိုက်ချောင်းနေချောင်းတဲ့အခါအိမ်မအဘူအနီဖာရဲ့ dress စာတင်ကားမှာသူသွားထိုင်တယ်အိမ်မအဘူယူဆုဖ်ဘယ်သူလဲသိလားနောက်ကဘာတဝက်လုံးလုံးကို justice တရားသူကြီးလုပ်ခဲ့တယ်ဟာရူနရှိဒ်ရဲ့ခေတ်ကာလမှာတရားသူကြီးလုပ်ခဲ့တဲ့အာလင်ကြီးကသူပဲဟာနဖီဖီကာကိုဟာရမလားဦးဆောင်ပြီးတော့ခြင်ခဲ့တဲ့ပုဂ္ဂိုလ်နော်အမှန်အဘူဟနီဖာရဲ့တပည့်အရင်ခောက်ခောက်ဒီအမှန်အဘူယူဆုဖာငယ်စဉ်တောင်တင်းဘဝမှာဒီလိုဖြစ်ခဲ့တာအမေကသူ့ကိုတရက်ဆဲရနဲ့ပုတ်ဆွဲပြီးထုတ်တယ်အမှန်အဘူဟနီဖာတွေ့သွားတယ်ဘာလို့လဲမေဇမယောက်ျားမရှိဘူးအလုံးလုံးခိုင်းတာဒီကောင်ဒီမလာထိုင်တယ်အမှန်စပ်တာလောင်းဒီကလေးကစပ်ဖတ်မဲ့ကလေးတဲ့စပ်ဖတ်ဖို့ထားလိုက်ပါလားတဲ့နော်နော်ငါမြင်နေတယ်တဲ့ဒီကလေးနဲ့ပတ်သက်ပြီးတော့နော်ဟာဇာဟူဝဇာယတအလမ်အကလုလ်ဖာလူဒတ်ဝဒီနီလ်ဖစ်စက်လူကြီးမအပေါင်းတို့ခင်ဗျအီမမ်အဘူဟနီဖာနဲ့ပေါင်းဘလောက်ဝင်းရဲ့စကားကိုထည့်ပြောနေတယ်ဒီမှာငါမြင်နေတယ်တဲ့ဒီကလေးဟာတဲ့ဘုရင်ရဲ့လက်တာဆောင်မှာဘုရင်နဲ့အတူတူထိုင်ပြီးတော့အင်မတန်ရှားပါတဲ့ဟောရမလားအစ္စတာဘာဒါမ်နဲ့လှုပ်ထားတဲ့ဖာလူဒါတောက်နေအောင်ငါမြင်နေတယ်အလ္လာဟူအက်ဘာဒီဝါကီယာဘလို့ဖြစ်လာလဲဒီတကယ်ပဲအီမမ်အဘူယူဆုဖ်တပ်ကဒီဟာသူကြီးချုပ်ကြီးဖြစ်သွားတော့တရက်ဟာရူနရှိဒ်ကဖဂျာပြီးတော့သူ့ကိုခေါ်လိုက်။ဘုရင်ရဲ့လက်သာဆောင်မှာနှစ်ယောက်သလုံးထိုင်ပြီးတော့အဲ့ဒီဖာလူဒါရောက်လာ။တကယ်ဘုရင်တောက်တဲ့ဟာဘုရင်ကိုယ်နဲ့ကြွားပါတော့လေ။အမမ်သာဘ်တဲ့တရားသူကြီးတဲ့ဒီဖာလူဒါတော်တော်ရခဲ့တဲ့ကျွန်တော်တို့ဘုရင်တော်မှာတပတ်မှသခါတော့ပဲရ။နော်။အဲ့တော့ဒီနေ့ခင်ဗျားတန်ကောင်းနဲ့တောက်ပါဆိုတော့သူကကြီးရောကျုံးလိုက်။ဘာဖြစ်လို့ပြောတာလဲလေ။ကျွန်တော်တရိယာရဲတဲ့ကျွန်တော်ဆရာရဲ့စကားကိုကျွန်တော်ဆရာရဲ့စကားကိုတရိယာကျွန်တော်မေကကျွန်တော်ကိုဂုဆွဲပြီးလာခေါ်တော့ကျွန်တော်ဆရာဒီလိုပြောလိုက်တယ်ကျွန်တော်ဒီခလေးကတနေ့ဒီလိုဖြစ်လာမဲ့ခလေးဆိုပြီးတော့ပြောလိုက်ကျွန်တော်မေကယာရှိုင်ကတ်ဖရတ်တဝဇဟဘအကလုအဘွားကြီးကပြန်ပြောတာဘာပြောလဲကိုဖိုးကြီးတဲ့ဘုံတော့ကောင်းလာတဲ့ဟမ်ကောင်းနေလားတဲ့ဒီလိုပြောတာငါရဲ့ခလေးအာရမလားမောင်ဆုံးမရဲ့ခလေးကဘယ်လိုလုပ်လာပြီးတော့ဘယင်းလာတာကောင်မှပါလူသာတောက်ရပါလေတကယ်ရေဒီမန်ဆပ်ကကျွန်တော်ခေါ်ပြီးတော့ထိုင်ခိုင်းနေကျွန်တော်အမေကိုတရိစ္ဆာသူထောက်ပံ့ပြီလေအဲ့လိုနဲ့ကျွန်တော်စာဖတ်လာတာဒီနေ့ခင်ဗျားနဲ့တကယ်ပဲ140 50 60လောက်မှအခုဒီထိုင်ဝိုင်းကိုလာပြီးတော့ဆုံးပြီးတာဖြစ်ပါလေတဲ့အာရုံနဲ့ရှိကစင်တာမှာဝင်တာပြီးတော့ရဟီမဟူလာဟူအဘာဟနီဖာلقد كان ينظر على عين عقله وما لا ينظر على عين راسه الله سمع يا رحمت الله يتناسى نام ابو حنيفه بما شاء يوبا ديره لوراي يمسيكا ما مين نينه ها هو سويا اونو برا ويا نينه اونو يا يمسيكا يجمي اباو كما امام ابو يوسف كا ديلو تقوا نه نيجه ديلو تقوا نه نيجه زبري ديو بو با سوره နာနှစ်ပေါင်းပေါင်းများစွာတရားသူကြီးလုပ်ခဲ့တာအမှုနမှုဒီအမှုတစ်ခုဒီလိုဝင်ဆိုင်နိုင်တရားခမ်းနဲ့တရားလို့နှစ်ယောက်တစ်လုံးကိုတပြေးတည်းငါကြည့်တယ်အမှန်တိုင်ငါဆုံးဖြတ်တယ်နော်ငါတည်သွားမယ်ဆိုရင်နဲ့နော်ငါအလ္လာဟ်ထံမှာဒါကိုပဲငါတောင်းဆိုတယ်တဲ့ငါဆုံးဖြတ်ထားတဲ့ဟာတွေဟာဒီမှာဖိုက်ွဲတဲ့အကုန်လုံးရှိတယ်ဒါတွေအားလုံးကတစ်ခုမှမတရားတာမရှိဘူးအလ္လာဟ်ရှင်ဒါဟုအကြောင်းခံတော်မှာကိုဇနတ်ကေသနာတော်မူပါသည်ဒီလိုတက္ကဝါရှိဒီလိုလူချင်းမအပေါင်းခင်ဗျာတကွာဟာကျွန်တော်တို့အတွက်အင်မတန်မှတန်ဖိုးရှိတဲ့ဟာဖြစ်တယ်ဟုတ်တယ်မလားတကွာကိုကျွန်တော်တို့ရရှိဖို့တဲ့ရူဇာထားခြင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့ရူဇာဟာဟုတ်တယ်မလားတကွာနဲ့ပြည့်စုံတဲ့ရူဇာဖြစ်မယ်ဆိုရင်အင်ရှာအလ္လာဟ်သာလာလာမယ့်သက်တမ်းတစ်ခုလုံးမှာအလ္လာဟ်ရှင်နှစ်သက်တဲ့သက်တမ်းကျွန်တော်တို့ဖြစ်လာတယ်တလရူဇာထားပြီးတော့နောက်သက်တလလုံးလုံးတကွာနဲ့နေနိုင်တဲ့အသင့်ကံကိုအလ္လာဟ်ရှင်နဲ့တွားမှာဖြစ်တယ်ဖြစ်စေခြင်းဟာလည်းအလ္လာဟ်ရှင်ကအလ္လာဟ်ရစူကဒါပဲဖြစ်စေခြင်းရမ်ဇန်တော်ရည်ကျွန်တော်တို့ဟောရမလားလွတ်လပ်သွားပြီဟောရမလားဒီလိုမဖြစ်သေးရဘူးလူချင်းမရပေါ့ခင်ဗျာ